မိတ်ဆွေများအားလုံးမင်္ဂလာပါတမွန်ချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဟုတ်ကဲ့ဒီတစ်ခေါက်ကျွန်တော်ပရလောကကိုသူတေသနာလုပ်တဲ့မြို့စာအပိုင်း၃ကိုတင်ဆက်ပေးသွားမှာပါကျွန်တော်တို့ချန်နယ်ဟာဘဟုတုတနဲ့တဘာဝလွန်ဖြစ်ရစံတွေမှတ်သားထိုက်ပြီးအကျိုးရှိတဲ့ဗုဒ္ဓစာပေတွေနေ့စဉ်နေ့တိုင်းသို့မဟုတ်အပတ်စဉ်အပတ်တိုင်းတင်ဆက်ပေးနေတာပါဟုတ်ကဲ့အစီအစဉ်မစမီကျွန်တော်တို့ရဲ့သမွန် channel ကို subscribe မလုပ်ရသေးရင် subscribe လုပ်ပြီးအားပေးကြဖို့တောင်းဆိုရင်ကျွန်တော်တို့ရဲ့အစီအစဉ်ကိုစတင်ခွင့်ပြုပါကျွန်တော်မပြောခင်မြို့စားရဲ့အကြောင်းကိုနည်းနည်းလေးပြောပြချင်ပါတယ်။သူကနတ်လောကငရဲလောကပြိတ္တာလောကစတဲ့လောကကိုလက်တွေ့ကျကျသူတေသနာပြုနေတာပါ။အရှင်ကုမာရကတ္တပကသူ့အစွဲကျွတ်အောင်ဥပမာနဲ့ပေးပြီးချွတ်ပေးနေတာပါ။သူကဥပမာကိုနှစ်သက်ပေမဲ့တေခါနီသူကိုသူ့မှားလိုက်တဲ့အတိုင်းငရဲကနေတရင်လာမပို့တာကြောင့်သူအယူဝါဒကိုမှန်တယ်လို့ထင်နေပါတယ်ဒီတော့အရှင်ကုမာရကတ္တပကဘာနဲ့ဥပမာထပ်ပေးလဲဆိုတော့အိုးတကားတော်ဆိုပြီးပရိသတ်အပေါ်ဖုံးသွားတဲ့အတန်ထွက်လာတဲ့အခါသူတို့ရဲ့မျက်လုံးတွေဟာအရှင်ကုမာရကတ္တပစီရောက်လာကြပါတယ်တကားတော်မြို့စာတင့်ကိုပဲငါပြန်ပြီးမေးပါဦးမယ်တခုတစ်ယောက်ကိုဖမ်းပြီးတင့်ကိုလာအပ်ကြမယ်ဘလို့စီရင်ရမလဲဆိုပြီးတင့်စီကိုအမိတ်တောင်းခံလာကြတဲ့အခါတင်ကအဲ့ဒီတခိုးကိုကောင်းရိပ်လက်ပြန်ကြိုးတုတ်ပြီးဒီလူဟာတခိုးဆိုပြီးလမ်းကြီးလမ်းငယ်အတွေ့အော်မှာလှဲ့လှယ်မောင်းခတ်ပြီးကြီးညာကြတုတ်တန်ထုတ်ကောင်းဖြတ်ပြီးတုတ်တင်လိုက်ကြဆိုပြီးအမိတ်ပေးမယ်ဆိုပါဆိုအာနာဘဂဝတ်သားတွေကလည်းအမိတ်တော်အတိုင်းဆောင်ရွက်ပြီးတုတ်တန်စီကိုအဲ့ဒီလူကိုခေါ်သွားပြီးတင်ကျိုင်းကိုရောက်တဲ့အခါအဲ့ဒီတခိုးကဒီလိုတောင်းပန်နေ။"အိုးနောင်ကြီးတို့ကျွန်တော်ကသေးရမယ့်လူပါ။မသေးခင်ကျွန်တော်မျက်နှာကိုမိဘသားမယားထံသွားပြပါရစေ။ပြီးတော့ကျွန်တော်မြှုပ်နှံထားတဲ့ပစ္စည်းတွေကိုနေရာပြထားခဲ့ပါရစေ။ကျွန်တော်မှားဆရာရှိတာကိုမှားပြီးရင်ချက်ချင်းပြန်ခဲ့ပါမယ်။တက်ညာစုအဖြစ်ကျွန်တော်ကိုသွားခွင့်ပြုဖို့အတနာခံပါရစေ"ဆိုပြီးဒီလိုတောင်းပန်ခဲ့ရင်ဒီတခိုးကိုတင်သွားခွင့်ပြုမလား။"ဒါမှမဟုတ်တကြောကြောအော်ဟစ်နေတော့မှဒီသခိုးကိုတတ်လိုက်ကြမလားဘလို့လဲတကားတော့ဦးရှင်ပြစ်မှုကျူးလွန်ထားတဲ့သခိုးကိုဘာကြောင့်သွားခွင့်ပြုရမှာလဲတတ်လိုက်မှာပေါ့ဗျာအိုးတကားတော်မြို့စာသင်စဉ်းစားကြည့်ပါသခိုးလဲလူပဲအာနာဘကွက်သားတို့ကလည်းလူပဲလူသားအချင်းချင်းပဲအပြစ်ကြောင့်ကြခံနေရတဲ့အဲ့ဒီရာဇဝတ်ကောင်သခိုးကိုသွားခွင့်မပြုနိုင်ဘူးဆိုရင်တင့်ရဲ့ဒုစရငမိုက်သားတွေကိုတင့်စီကိုပြန်ပြီးအတောင်းကြတာကိုဘမပေးကြမှာလဲ။အိုးတကားတော်မြို့စာဒီငရဲသားဥပမာကိုထောက်တော်အားဖြင့်တမလွန်လောကမရှိဘူးဆိုတဲ့တင့်ရဲ့အယူဝါဒကိုစွန့်တင့်ပြီးစွန့်လွတ်လိုက်ပါတကားတော်ပရိသတ်တွေဟာအရှင်သူမြတ်နဲ့ပါရတိမြို့စာကိုစိတ်ဝင်တစားရှိနေပါတယ်။မြို့စာစီကအဖြေကိုမျှော်နေကြပါတယ်။တချို့ကတော့အငေးသားနဲ့ကြည်နေကြပါရဲ့မြို့စားရဲ့စကားသံလွင့်ပြန်ပြီးထွက်လာပါပြီ။အိုးအရှင်ငရဲသားနဲ့တင်စားပြီးပြလိုက်တဲ့အရှင်ရဲ့ဥပမာကသင်ပါရဲ့။ဒါပေမဲ့ကျွန်ုပ်ရဲ့အယူဝါဒကသာမှန်တယ်။အကူအကားခိုင်ပါရဲ့။ဘလို့များလဲတကားတော်ရှောက်ဆန်းပါဦး။အိုးအရှင်သိရင်နှက်ရွာလာကြမဲ့ကုသိုလ်ရှင်တွေလည်းမသိခင်အမတ်တရနဲ့ပဲကျွန်ုပ်မှားလိုက်ပါရဲ့။တယောက်မှအကြောင်းပြန်မလာပါဘူးအကယ်၍သာနတ်အဖြစ်နတ်ဘဝရှိခဲ့ရင်တို့ဟာအသေးအချာကျွန်ုပ်စီကိုလာရောက်ပြီးအကြောင်းကြားမှာပဲအခုတော့နတ်ပြည်ကနေဘာတရင်မှမရဘူးဒီလိုမရတာကကျွန်ုပ်အယူဝါဒမှန်ကန်နေလို့ပေါ့ဒီသာရကကိုထောက်တော်အဖြစ်တမလွန်လောကဆိုတာမရှိပါဘူးအရှင်အဲ့ဒီအခါမှာပါရတိမြို့စားရဲ့အလိုတော်တွေကတလှုပ်လှုပ်ဖြစ်လာတယ်ဗျမြို့စားရဲ့စကားကို
မချေပနိုင်ဘူးထင်ပြီးဝမ်းသာအားရရှိနေကြပါတယ်။အိုတကားတော့ဒီလိုဆိုရင်ဥပမာနဲ့ငါပြောအောင်မယ်။ဥပမာနဲ့ပြတော့ညံအုံနှောက်ရှိသူတွေဟာဆိုလိုရင်းကိုသိလွယ်ကြတယ်။အိုတကားတော့ဥပမာလူတယောက်ဟာမစင်တွင်းကြီးထဲမှာခေါင်းအထိနစ်မြုပ်နေတယ်။အဲ့ဒီလူကိုသင်ကမစင်တွင်းထဲကနေဆွဲထုတ်ကဲတင်စေပြီးလူလူလိတ်လိတ်ပေးကြံနေတဲ့မစင်တွေစင်ကြယ်သွားအောင်ရေချိုးပေးတာအမွှေးနှံ့တာတွေလိမ့်ပေးတာအဖိုးတန်တဲ့အစင်တန်စာဝတ်ဆင်ပေးပြီးအဲ့ဒီလူကိုပြက်သက်ပေါ်မှာတင်ပြီးလောကီအာယုံကာမဂုံစည်းစိမ်ကိုအလိုရှိသလိုခံစားစေမယ်။ဒီလိုဆိုရင်အဲ့ဒီလူရဲ့စိတ်မှာမစင်တွင်းထဲကိုပြန်ပြီးနစ်မြုပ်လိုစိတ်ရှိသေးသလား။အိုအရှင်ဒီလိုတော့ဘယ်ဖြစ်တော့မလဲ။ဘာကြောင့်လဲဆိုတော့မစင်တွင်းကညစ်ပတ်တယ်။ညစ်ညံ့တဲ့သဘောရှိတယ်။နံစော်တယ်။ဆက်ဆုပ်စရာကောင်းတယ်။ယွန်စရာကောင်းတယ်။ဒီလောက်တောင်ရှုမြင်စရာမကောင်းရင်တလောင်းလောင်းအပုံနဲ့တထောင်ထောင်ရှိနေတဲ့မစင်တွင်းကိုအဲ့ဒီလူဘယ်မှာပြန်စင်းလို့စိတ်ရှိပါတော့မလဲ။အိုတကားတော်မြို့စာဒီလိုပဲနတ်တို့ရဲ့အနေအဖြစ်လူအဖြစ်လူဘဝဟာမစင်တွင်းလို့ပဲအိုတကားတော်မြို့စာယူဆနာတရားဝေးကွာတဲ့နေရာကနေတော့လူတွေရဲ့အနတ်ဟာနတ်တွေကိုမခံမရက်နိုင်အောင်နှိမ့်ဆက်နိုင်ဒါကြောင့်သူတို့ရဲ့ကုသိုလ်ကံအလျောက်နတ်ပြည်ကိုရောက်ရှိနေကြတဲ့တင့်ရဲ့ရောင်ရင်အပေါင်းအသင်းနတ်သမီးနတ်သားတွေကလူနတ်တထောင်ထောင်နဲ့နန်းစော်လှတဲ့တင့်စီကိုဘလို့လို့အကြောင်းကြားလာတော့မှလဲမိစ္ဆာအယူဝါဒကနေကြွေကြွအောင်ဒီလိုချွေချွတ်တော်မူညာတော်လဲမရပါရတိမြို့စာဟာကောင်းမှလှပါတယ်သူဝါဒကိုလက်မလွတ်ပဲတဆွထိုဆုတ်ကင်ထားလီတော့စကားပြောတဲ့အရာမှာဣဒရစ်ဘွဲ့တစိုက်ချီးမြှင့်ထားခံရတဲ့အရှင်ကုမာရကတ္တပဟာတစေမကောင်းတစေပြောင်းဆိုတဲ့တမားတော်ကောင်းတို့သဖွယ်ဥပမာစကားလုံးတွေကိုရေလဲနဲ့သုံးပြီးတနည်းတဖုံဥပမာတစ်မျိုးကိုပါရတိမျိုးစားကိုမိတ်တော်မူပြန်ပါတယ်။အိုတကားတော်မျိုးစားဒီနေရာမှာတင့်ကိုပြန်ပြီးငါမေးပါဦးမယ်။တင့်နှစ်သက်တယ်လို့ဖြေပါ။တကားတော်မျိုးစားလူပြည်မှာအနှစ်တရာဟာတာရင်တာနဲ့တို့ရဲ့တနေ့တညဖြစ်တယ်။အဲ့ဒီနေ့ညရက်30ဟာတလအဲ့ဒီ12လဟာတနှစ်အဲ့ဒီနှစ်နဲ့တွက်ရင်အနှစ်1000ဟာတာရင်တာနဲ့တို့ရဲ့တတံပဲဖြစ်တယ်။တင်မှားလိုက်တဲ့တင့်ရဲ့အပေါင်းအသင်းနဲ့တင့်ဆွေမျိုးသားချင်းတွေဟာတာရင်တာကိုရောက်သွားကြတဲ့အခါအဲ့ဒီအသက်ဆက်ဆက်နဲ့သမီးနဲ့သားတွေဟာတင်မှားလိုက်တဲ့စကားကိုသတိရနေကြတယ်ပဲဖြစ်စေအောင်တော့သူတို့ကတစ်ကြိမ်တစ်ခါမှမခံစားဖူးသေးတဲ့နတ်စည်းစိမ်အတွေ့မှာမွေ့လျော်လိုကြမှာပဲအဲ့ဒီအခါမှာငါတို့ဟာနတ်စည်းစိမ်ကိုတစ်ရက်ဖြစ်ဖြစ်နှစ်ရက်ဖြစ်ဖြစ်ခံစားစံစားပြီးမှပါရတိမျိုးစာထံသွားရောက်အကြောင်းပြန်ကြမယ်ဆိုပြီးဒီလိုတွေးပြီးနှစ်ရက်သုံးရက်ခန့်နှစ်စည်းစိမ်ကိုခန်းစားနေကြရင်နှစ်သက်သုံးရက်ဟာလူပြည်မှာနှစ်ပေါင်300ဆိုတော့လေးရက်မြောက်နေ့ကြမှတင့်စီကိုသူတို့ရောက်လာပြီးအကြောင်းကြားလာစီအောင်တော့အဲ့ဒီအချိန်မှာတင်ကကွယ်လွန်ပြီးတော့အယူရီတောင်ဆွေးနေတော့မှကိုစဉ်းစားတော့တကားတော့အဲ့ဒီအခါမှာပါရတိမျိုးစာဟာမျက်နှာချပြီးငေးဆိုင်နားထောင်နေရကနေအရှင်ကုမာရကတ္တပရဲ့စကားအဆုံးမှာပုံမြင်ပြောနေတာပဲဆိုပြီးမသိမသာမဲ့ပြုံပြုံလိုက်ပါတယ်မြို့စားရဲ့မဲ့ပြုံကိုသူပရိသတ်ကရိတ်ခနဲမြင်လိုက်ရတဲ့အခါသူတို့အရှင်သခင်ဘက်ကနေအာတက်တဲ့အမူအရာများကိုပြလာကြပါတယ်အဲ့ဒီအတွင်းမှာပါရတိမြို့စားကအရှင်သူမြတ်ထံပြန်ပြီးမေကွန်းထုတ်လိုက်ပါတယ်အရှင်ဒီအကျိန်တော့အရှင်ကိုပြန်ပြီးမေးပရစီဆိုပြီးပြောလိုက်တော့သူပရိသတ်မှလှုပ်လှုပ်ရှားရှားဖြစ်လာပါတယ်ဒီတပွဲမှာဒီအရှင်ကိုငါတို့မြို့စားကြီးအနိုင်ကျဲတော့မယ်ဆိုပြီးအာပတယဖြစ်လာကြပါတယ်မေးနိုင်ပါတယ်တကားတော့မေးလို့ရမေးပါအိုအရှင်နတ်ရှိတယ်နတ်တို့ရဲ့တတ်တန်းကအနှစ်တထောင်ဖြစ်တယ်ဆိုပြီးပြောခဲ့တာဟာအရှင်ရဲ့နှုတ်ထွက်စကားလားဒါမှမဟုတ်အဲ့ဒီစကားကို
ဘယ်သူကမြို့ဆူခဲ့ပါသလဲနားထောင်လို့တော့ကောင်းပါတယ်ဒါပေမဲ့ပုံမြင်ဆန်လှတဲ့အတွက်ကြောင့်အနှစ်သာရအဖြစ်ကျွန်ုပ်မမှတ်နိုင်ပါဘူးမျက်မြင်ထင်ရှားလက်တွေ့မဟုတ်တဲ့အရာကိုကျွန်ုပ်ယုံကြည်လက်ခံလို့မရှိပါဘူးဒီလိုပြောရတာကိုတော့ဝမ်းနေပါတယ်ခွင့်လွတ်ပါရှင်အရှင်ကုမာရကတ္တပဟာပါယာတိမြို့စားရဲ့စန္ဒကိုရိတ်စားမိပြီးသားဖြစ်ပါတယ်လက်တွေ့မဟုတ်သမျှသူမယုံဘူးဆိုတဲ့သူ့စကားနဲ့လိုက်ဖက်အောင်ဒီလိုမြို့ကြားရလေတော့တယ်အိုးတကားတော်မြို့စားဥပမာအားဖြင့်ထင်ရှားအောင်တင့်ကိုငါပြောပါမယ်ဒီလောကမှာဆက်ခုနှစ်ကွင်းအလင်းမရတဲ့ဇုံလုံးကန်းနေတဲ့အကန့်တယောက်ရှိတယ်ဒီငကန့်ကဒီလိုပြောတယ်ဖြူနီညိုပြစတဲ့အယောင်စင်းတွေဟာမရှိဘူးစုကြုံနေမြင့်ကျိုင်းဝန်စတဲ့ရုပ်ဝတ္ထုတွေလည်းမရှိဘူးမြစ်ချောင်းအင်းအိုင်းရင်းမြေသမုတ်တရာတို့လည်းမရှိဘူးနေလနက်ခတ်တာယာတို့လည်းမရှိဘူးအဲ့ဒီအလုံးစုံကိုမြင်တဲ့သူတွေမရှိဘူးငါဟာအဲ့ဒီဖြူနီညိုပြစတာတွေဒီအရာတွေကိုမြင်တဲ့သူတွေငါမသိဘူးငါမမြင်ဘူးအဲ့ဒါကြောင့်ဖြူနီညိုပြစတဲ့အသွေးအရောင်တွေနဲ့တကွဒီလောကကြီးမှာဘာဆိုဘာမှမရှိဆိုပြီးပြောအဲ့ဒီအကန့်ဟာအမှန်ကိုပြောတယ်လို့ပြောလို့ရသလားဆိုပြီးမေးလိုက်တဲ့အခါမှာတော့ပါယာတိမြို့စားနဲ့တကွသူ့ရဲ့ပရိသတ်ဟာခေါင်းငိုက်ဆိုင်ကြာသွားပါတယ်။ဘလို့ပြောမလဲဆိုပြီးမြို့စားရဲ့အရေးအကဲကိုသာအကဲခတ်နေကြပါတယ်။အိုအရှင်အဲ့ဒီအကန်းသူမမြင်ရတိုင်းဘာမှမရှိဘူးလို့ပြောတာဟာမှန်တာကိုပြောတာမဟုတ်ပါ။ဘာကြောင့်လဲဆိုတော့အရာခတ်တိုင်းဟာမြက်ဝါထင်ထင်ရှိနေတဲ့အတွက်ကြောင့်ဖြစ်ပါတယ်ဆိုပြီးပြောရပါအိုတကားတော့ကောင်းလေစွာတင်းရဲ့စကားနဲ့ပဲတင်းကိုယ်တိုင်အကန့်ဖြစ်နေပါပေါ့လားတကားတော့နတ်ရှိတယ်နတ်တို့ရဲ့တတန်ဟာတထောင်ဖြစ်တယ်ဆိုတဲ့အပြောကိုလက်တွေ့မဟုတ်တဲ့အတွက်မယုံနိုင်ဘူးဆိုပြီးတင်ပြောခဲ့တယ်တကားတော့တင်းထင်တယ်လို့တမလွန်လို့ဆိုအပ်တဲ့နတ်လောကမြမလောကငရဲလောကစတာတွေကိုပဂရိမျက်လုံးနဲ့မြင်အပ်တယ်မမြင်နိုင်ဘူးဆိုပြီးမမှတ်သင့်ဘူးနာကြတော့တကားတော့အချင်းသီလာနဲ့ပြည့်စုံတဲ့တာမဏေဗျမဏတွေဟာလူနဲ့ဝေးကွာရာတောအရက်ကိုချင်းကပ်ကုန်ကြပြီးနတ်မျက်စိတစ်ဖွဲဖြစ်တဲ့ဒိဗ္ဗအဆက်ခုအပိညာဉ်ကိုရရှိအောင်အားထုတ်တော်မူကြတယ်မဖြစ်မနေစူးစမ်းကုန်ကြတယ်အဲ့ဒီလိုစူးစမ်းအားထုတ်ခြင်းအဖြစ်ဒိဗ္ဗအဆက်ခုအပိညာဉ်ကိုရရှိလာတဲ့အခါအဲ့ဒီတာမဏေဗျမဏတွေဟာဒီလောကကိုဖြစ်စေနတ်လောကဗျမလောကငရဲလောကစတာတွေကိုဖြစ်စေအဖြစ်ကိုအဖြစ်တိုင်မြင်ကြတယ်။သိပြီးနောက်ဖြစ်တဲ့သရဝါတွေကိုလည်းအရှိကိုအရှိအတိုင်းအဖြစ်ကိုအဖြစ်အတိုင်မြင်ကြပါတယ်။တမလွန်လောကဆိုတာကိုဒီလိုပဲမှတ်အပ်တယ်တကားတော့သင်ထင်တယ်လို့တမလွန်လောကကိုပဂရိမျက်စိနဲ့မြင်အပ်တယ်ဆိုပြီးမမှတ်သင့်ဘူး။အိုးတကားတော်မြို့စာဒီငါပြောတဲ့ဥပမာစကားရက်တွေကိုထောက်ဆသောအဖြစ်တဲ့အယူဝါဒဟောင်းကိုစွန့်ပယ်ပြီးတမလွန်လောကဟာရှိတယ်ဆိုပြီးအယူဝါဒအသစ်မှာဖြစ်ပါတော့လားတကားတော့ဆိုပြီးညွှန်လိုက်ပါတယ်အဲ့ဒီမှာလဲပါယာတိမြို့စားကခေါင်းခါမြဲတာခါနေပါတယ်သူလိလစီးပူးတဲ့သူတေသနာတွေကိုအကိုအကားပြုတ်ပြီးအလျှော့မပေးဘဲဒီလိုပြန်ပြောပါတယ်ဟုတ်ကဲ့ကျွန်တော်အခုတင်ဆက်ပေးသွားတာကိုမိတ်ဆွေတို့ကြိုက်နှစ်သက်ကြမယ်လို့ထင်ပါတယ်အဆုံးထိကြည့်ရှုပေးကြတဲ့မိတ်ဆွေများအားလုံးကိုစိတ်နှစ်ဖြာချမ်းသာချမ်းသာကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ဗျဟုတ်ကဲ့နောက်အပတ်မှလည်းမိတ်ဆွေတို့အတွက်စိတ်ဝင်စားစရာအကြောင်းအရာတွေဗဟုသုတတွေစိတ်ခွန်အားဖြင့်ဗီဒီယိုတွေကိုဘယ်လိုတင်ဆက်ပေးသွားမလဲဆိုတာကိုစောင့်မျှော်ကြည့်ရှုရင်းကျွန်တော်ရဲ့ channel ကို like share subscribe နှိပ်ပြီးအခြားသူတွေကိုလည်းဗဟုသုတရအောင်မျှဝေပေးဖို့တောင်းဆိုရင်းကျွန်တော်ရဲ့တင်ဆက်မှုကိုဒီမှာပဲရနာဖွင့်ပြပါ